ိမ်မှာစစ်ကူတွေကဖြစ်ပြင်းဖို့ဆိုပြီးတော့ဟာသူတရင်ပို့တယ်တရင်ပို့တဲ့အချိန်မှာတချောက်ကြီးကဘာသာရေးလုပ်နေလို့ဆိုပြီးစောင့်ရတယ်ဘုရားတရားလုပ်နေလို့ဘုရားတရားလုပ်နေလို့ဘာသာရေးလုပ်နေလို့ဆိုပြီးတော့စောင့်ရတယ်ပြီးတော့ပြီးတော့အဲ့လောက်စောင့်ပြီးတဲ့ခါမှာပြန်ရတဲ့အမေကဘာလဲဆိုမတင်မကြတဲ့လေချောင်းပြစ်ခုပြေးပေးလိုက်လေပေါ့နော်ဒါမျိုးပေါ့ဟိုလိုလိုဒီလိုပေါ့ဒါဝေဝါထွေတတ်တဲ့အမေမျိုးပေါ့နော်မင်းဟိုဟာဖြစ်ရင်မင်းမဲတာဝန်ခံရမယ်ဆိုတဲ့ပုံစံမျိုးလောက်ချသွားတာအဲ့ဒီပုံစံမျိုးပေါ့โอเคအားလုံးပဲမင်္ဂလာပါဒီတစ်ခေါက်မှာလဲကျွန်တော်တငယ်ချင်းတစ်ယောက်တကြံမနာရအောင်နားရအောင်အဲပြီးရင်ဒါဆိုးဝင်းနဲ့မင်းအောင်လိုင်းနဲ့ဂျားတွေကတင်းမာမှုကိစ္စတွေဒါတွေကဒါအခုရပိုင်းမှာတော်တော်လေးတိတိတသားလေးတွေဖြစ်လာရရှိတယ်သုံးသက်လို့ရတာလည်းရှိတယ်ဗောနော်အဲအဲ့ဒီဟာနဲ့ပတ်သက်လို့လဲဆိုးဝင်းတင်းကအခုချိန်မှာအရန်တည်ချင်နေကြတဲ့သူတွေရှိတယ်အတိအကျနေရရှိရအဲ့တော့ကျွန်တော်လည်းစုံစမ်းလို့ရသမျှပေါ့နော်အဲအဲအဲအကြောင်းလေးကိုကျွန်တော်ပြောသွားမယ်ပြီးရင်အားရစရာအကြောင်းလေးရှိတယ်ပေါ့နော်အဲ့တော့ဒီဆိုးဝင်းနဲ့ပတ်သက်လို့ပေါ့နော်အဲဆိုးဝင်းတည်တယ်မတည်ဘူးဆိုတဲ့ကိစ္စထက်ဆိုးဝင်းနဲ့မင်းအွန်လိုင်းနဲ့ဂျားတွေကတင်းမာမှုအကြောင်းနောက်ခွေကတကယ်တင်းမာမှုအကြောင်းအတင်းပြောပြထားရှိရှေ့ပိုင်းကိစ္စတွေမှာဆိုလဲဒီလိုမျိုးဖြစ်ရတည်ရှိတယ်အခုလက်တော့မြင်နေရတဲ့ဟာတွေဆိုလဲတုံ့သက်လို့ရတယ်ဆိုတော့ဘာတွေဖြစ်မလဲတဲ့အဓိကတော့ဘာလဲဆိုလို့ရှိရင်ဒါသူတို့စပြီးတော့ဖြစ်တည်ခဲ့တဲ့နေရာနေပြီးတော့နည်းစပြောကြည့်ရမယ်နောက်တော့ပေါ့အဲဒီမြောက်လိုင်းကိုအဲတက်ချုပ်ပေါ့နော်တက်ချုပ်ပြည့်တာခံထားဖို့ပေါ့ရာဘူးပြေးဖို့ဆိုတဲ့အချိန်မျိုးမှာဒါတက်ရရဒါခေါ်တွေ့နေလို့ဒါကြမ်းမြင့်သိရတာပေါ့နော်အဲ့ဒီမှာသူ့ရဲ့နိုင်ငံရေးရှင်မချက်တွေစီးရှင်မချက်တွေသူပြောပြပါမှာပေါ့ပြောပြပြီးတော့အဲသိရတော့မင်းအဲ့ဒါအခုတက်ချုပ်လို့လိုက်ပြီးရင်အစိုးရကိုတူချုပ်ပြီးခဲ့ပေါ့နော်ပြီးရင်မင်းနိုင်ငံရေးပါတီကိုသွားတဲ့အချိန်စိုးရကိုတက်ချုပ်ပြီးခဲ့ဒီပုံစံမျိုးဒါခရီးတောင်းနေလို့ဒါသိရတာပေါ့နော်သိရတဲ့အချိန်မှာ तू ကဆိုတချို့ပြေးခဲ့လို့သူကခရီးမပေးဘူးနိုင်ငံရေးပါတီသွားခဲ့လို့သူကခရီးပေးတယ်ပေါ့မြောက်လည်းအော်ခရီးပေးလို့ဒါသိရတယ်ပြီးရင်ဒီကောင်အိုက်နေလက်တလုံးကြားအိုက်ကနေကပြီးရင်သူကတချို့ဖြစ်ပြီးတော့ဒါနှစ်နှစ်လားသုံးနှစ်လားလောက်ကြီးပဲသွားရောက်တွေ့ဆုံကြည့်နေကာဘာပြုရှင်နေလောက်တာအဲနောက်ပိုင်းမှာလောက်တာမပြေးဘူးတန်းရှူတန်းရှူဒီမဆိုင်တော့ဘူးပေါ့လေတန်းရှူဒီမဆိုင်တော့ပေါ့အဲ့ဒီချိန်တော့နေကအိုက်ဟိုတန်းရှူရေးညင်ရေးညင်လောက်ပါရေးညင်လောက်သူ့မဲ့မငင်းနိုင်တဲ့ကိစ္စမျိုးတွေမှာကြာလို့ရှင်တော့သူကလုတ်ပေးရမှာပေါ့နော်အော်သူတက်ထဲမှာတက်ကြီးရှိတာအောင်နော်ဒီလိုက်နေကိစ္စမျိုးကြလို့ရှင်တော့ဥမာဟိုမင်းအောင်လိုင်းကတန်းရှိခိုင်းတဲ့ဟာမျိုးကိုလုံးဝညင်းလို့ရတဲ့ဟာမျိုးဆိုတော့သူလုတ်ပြရမှာပေါ့အဲ့ပါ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 နောက်ပိုင်းတော့တစ်ပြေးပြေးနဲ့မလီမစားအထီးမဲ့နေပုံစံတွေ့ရတာတွေ့ရတာပေါ့နော်တွေ့ရတာပေါ့အဲ့တော့ရှေ့ကပြောခဲ့တဲ့အဲ့ဒါဂရီတောင်းတယ်ဆိုရင်လည်းချက်ကလည်းဒါအများကြီးဖြစ်နိုင်တာပေါ့နော်ဖြစ်နိုင်တယ်ဒါသူတို့နှစ်ယောက်ရဲ့ဒါဖြစ်တည်ပုံဒါ1နဲ့2ရဲ့ဖြစ်တည်ပုံပေါ့နော်1 2ရဲ့ဖြစ်တည်ပုံဟိုအနေကမှ तू ကမြောက်စားပြီးချင်းနေရပေးစီချင်းဆိုတော့ဆန္ဒမရှိဘူးအဲ့ဒါကိုတွားပြီးတော့တွေ့ရတာပေါ့အဲ့ဒီမှာဒါမှမဟုတ်ရအဲ့မြောက်လိုက်တချုပ်ပြီးနောက်ပိုင်းမှာတို့ဘာတွေ့လဲဆိုရှင်ဒါအချင်းဘက်ပေါ့နော်မြောက်ပိုင်းပေါ့အချင်းဘက်တွေပြီးလို့ရှိရင်တော့တို့ပထမလောက်ပိုင်းစစ်ပွဲတွေပေါ့နော်အဲ့ဒါမျိုးတွေကြုံခဲ့ရတယ်အဲ့ဒီအချိန်အဲ့ဒီခါတော့လည်းဒါဂျားရဲမှာတို့ညှိချက်တွေရှိတယ်ပေါ့ညှိချက်တွေရှိတယ်အဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်ငင်းလည်းကြောက်မှာတို့ဆရာတွေစီရပါတော့ဆရာတွေဆိုတော့တို့တင်လာတော့တကယ်ဆရာတွေဒါစိတ်ရဲ့စိတ်ကကြောက်ဘူးလားလို့ရှိတယ်ပေါ့ဟုတ်စစ်သူကြီးတယောက်ပြောင်းလိုက်ပေါ့နော်စစ်သူကြီးတယောက်ပြောင်းလိုက်တာဝေးဦးချုပ်ပြောင်းပြောင်းလိုက်ဒါစစ်တိုက်တဲ့အလေးထားရှိတယ်ဆိုတော့တို့တော်မှာစဉ်းစားနေတာတို့ရဲ့လက်ဆွမ်းလက်ဆလက်ပစောင်းထက်တာကိုပြဖို့အတွက်များဒီစစ်ပွဲတွေကိုများတိုက်ကြတာခံတည်နေသလားဟုတ်ဟုတ်ဟုတ်တော့အရင်တော့ဒါဖြစ်ခဲ့သေးတယ်ပေါ့နော်ဟုတ်ဟုတ်တယ်အဲ့ဒီအနေအထားမျိုးမှာဆိုလို့ရှိရင်လည်းဘာလဲဆိုလို့ရှိရင်ဒီတချုပ်ဆိုတဲ့လူကစစ်သားတွေလုံးဝမရှိဘူးနိုင်ငံရေးဘက်ကသူက80ကျိုင်တော့ဖုံးသွားနေတဲ့ဘောသူတွေ့ရတယ်နိုင်ငံရေးနဲ့စီးပွားရေးပေါ့နော်သူတွေညာလူနဲ့မဆိုင်တဲ့ဟာမျိုးသွားပြီးတော့သူကစိတ်ထဲမှာအာရုံရနေတဲ့ဘောရှိအာရုံများနေအဲ့ဘက်ကပဲအာရုံများနေလေးတာနေတဲ့ဘောရှိတော့ကြတော့သူကစစ်သားအလုပ်ပဲဖြစ်တဲ့အတွက်သူကတက်မတော့ကာကွယ်ဦးချုပ်ကြီးအဲဒုတိယပြီးတော့မှဒုတိယတက်မတော့ကာကွယ်ဦးချုပ်ဆိုတဲ့ post ဖြစ်တဲ့အတွက်ကြောင့်သူကကာကွယ်ဦးချုပ်ကြီးရှင်းလင်းစစ်သားဒီတာသူစစ်သားကိုနေဆိုင်သူရဲ့အဓိကကွန်ကွန်ထရိုးလ်ရသွားတာပေါ့နော်အဲ့တော့ပြောရမယ်ဆိုလို့ရှိရင်သူပစ္စည်းနဲ့သူများအငှားတုံးချတဲ့ပုံစံမျိုးသူလည်းကျေနပ်လိုက်တာမထင်ဘူးဟုတ်တယ်ဟုတ်တယ်အဲ့ဒီပုံစံမျိုးဒါတွေ့ရတယ်ပြီးတော့အခုဒါမြောက်ပိုင်းစစ်ပွဲပေါ့နော်မြောက်ပိုင်းစစ်ပွဲပေါ့မြောက်ပိုင်းစစ်ပွဲမှာဆိုလို့ရှိရင်ဘာဖြစ်လဲတော့တီးရတဲ့လောက်ပေါ့နော်တီးရတဲ့လောက်မှာဒါစစ်ကူပို့တာရှိတယ်စစ်ကူပို့တဲ့အနေအထားမျိုးမှာဒီလောက်ကိုင်းဖြစ်တဲ့ချင်းဒါကစားလောက်ကိုင်းဒါကစားလောက်ကိုင်းဟိုဒါကစားလောက်ကိုင်းဆိုတာကအခုဟုတ်ပါတော့ဒါပထမနောက်ဆုံးအချိန်နေမရောက်ခင်အဲပထမအကျုပ်ဟုတ်ပေါ့ဒီဟိုမှာတို့မြောက်ပိုင်းဖြစ်တဲ့အချိန်မျိုးမှာဒီလာချိုးလောက်ကိုကတ်လာနိုင်တဲ့အနေအထားမျိုးမှာဟိုပေါ့နော်ဟိုနောက်ချိုးထိသူကရောက်ခဲ့သူရဲ့စစ်ကူအင်ဟာဩအင်ဟာ1000ရှိတယ်ဩအကြမ်းဖက်ဖွဲ့တွေပါရေးပါပါလဲဆိုပြီးရေးပြင်းနေ
ဖွဲ့တွေကတရင်ပို့တဲ့အခါကျတော့အဲစဉ်းစားကြည့်လိုက်တဲ့အခါကျတော့အကြက်ဘက်တိုင်ရင်တော့ပါလာမဖြစ်နိုင်ဘူးဒါပေမဲ့အကောင်ကြီးမှမတော့ပါလာတယ်အကောင်ကြီးမှပါလို့အကြက်ဘက်လုံးကြီးလိုက်ပြတာပေါ့နော်အဲဒီပုံစံမျိုးတွေတွေ့တယ်ဒါပေမဲ့အဲ့ညာပဲရက်တက်သွားတယ်နောက်ချိုးတော့မှရက်တက်သွားတယ်ပေါ့နော်ဆက်မတိုးဆက်မတိုးနိုင်တော့ဘူးအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လေဒါသူကသူတရုတ်နေပဲညှိညှိဘယ်လိုပဲညှိညှိပေါ့နော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လေဒါသူတို့ကြားထဲမှာအဟရည်တာအကြီးရှိလို့ဒါထင်တာပေါ့နော်ဒီမြောင်းလိုက်နေဆုံးကြားထဲမှာမြောင်းလိုက်ကြားထဲမှာဒါအဟအကြီးရှိတယ်ပေါ့အစားဟိုအရင်ကမတင်တဲ့တာရေတပြေးပြေးနဲ့စုလာပေါ့နော်ပြီးရင်တော့ဟိုလာစစ်ဘိုလ်ကျောင်းဟောင်းကြီးရဲ့အတောင်းဝိုင်းမှာလည်းမြောင်းလိုက်သုံးကြဘူးဆိုတဲ့စကားကြီးတွင်းတကျပြောလာပြီပြောလာပြီဟုတ်တယ်ဒါတွေကိုပေါင်းဆက်ပြီးသုံးသက်ကြည့်တဲ့အခါကျတော့ရှင်သူတို့ရားရဲ့အဟလည်းကြီးနေကြီးနေကြီးနေအခုဒီဘက်ဟဲ့လားတို့မော်လမြိုင်ဘက်ဖြစ်စင်ပေါ့နော်မော်လမြိုင်ကိုရောက်လာတဲ့ဘက်ကဆိုတာလာတဲ့ချိန်တော့လည်းဒါအုပ်ထားတယ်ပေါ့နော်အုပ်ထားတယ်လာတော့လာတယ်အဲ့ဒီမှာတို့ဒရုန်းချတဲ့ဘက်ကဒီနောက်ဆက်တွဲကြီးပေါ့နော်ဒါမျိုးတွေဖြစ်နေတယ်ရဲဆိုငွေစဉ်းစားကြည့်ပေါ့ဒီစစ်စင်ကြီးတွေပြောမှဆိုကသရမှုအစင်အောင်နဲ့သူကကသရမှုတော့ခိုင်းရမစစ်စင်ဟုတ်တယ်ဟုတ်တယ်ဒူးချုပ်ပြောက်ကိုဆင်းလို့ဆင်းပြီးလုခိုင်းတယ်ဆိုတာရိုးချတယ်ပေါ့နော်ရိုးချတယ်ရိုးချတယ်ပြီးရင်နောက်တစ်ခုကဘာဖြစ်လဲဆိုတော့ဟိုမြေတိတ်စကားများနဲ့မြေတက်မြေသွားလို့ဆိုတဲ့ပုံစံမျိုးပေါ့ဒီပုံစံမျိုးနဲ့သွားပြီးတော့မြေထောက်သုံးကြောင်မြေကိုယ်တိုင်သွားလို့အဲ့တော့သူဟိုပြောမှာမဟုတ်ဒါပေမဲ့အဲ့သဘောသဘောတရားတဲ့ပုံစံမျိုးနဲ့သူဒါလွတ်လိုက်တဲ့ပုံစံပဲအဲ့တော့လာတဲ့ကောင်လည်းတိမှာပဲဂျင်းနဲ့မှတော့မဟုတ်ဘူးဂျင်းနဲ့မှမဟုတ်ဘူးဂျင်းနဲ့မှမဟုတ်ဘူးအဲ့ဒီမှာမှဘာတွေသွားပြီးတော့ဟာသေးလဲဆိုတော့ဒီသင်ငန်းကြီးတော့ဒီဟာလက်လက်ချပြီလက်လက်ချရဲ့အနေထားမျိုးမှာဒါပထမတော့သုံးသက်တာတော့ဒါလက်လက်ချရဲ့ဆိုတော့ဗောနော်အတူတည်းသူ့စစ်သားကိုကြည့်မှာပဲဆိုတော့ပြောပြသူကစိုးရဲသူ့စစ်သားကိုကြည့်မှာကြည့်တဲ့အနေထားမျိုးနဲ့ဟဲ့လားနိုင်ငံရေးရသိချာကြရေးတက်တိုင်းသူကြည့်ချင်မှသိမှာသူ့စစ်သားလည်းသူကြည့်မှာဗောနော်ဒါငါ့ရဲ့အမြင်ဗောအေးဗောအေးဗောငါ့ရဲ့အမြင်ဗောအဲ့ဒီမှာစစ်ကူနေရဖြစ်ပြင်းဖို့ဆိုပြီးတော့ဟဲ့လားအဲသူသတင်းပို့တယ်သတင်းပို့တဲ့အချိန်မှာတချို့ကြီးကဘာသာရေးလုပ်နေလို့ဆိုပြီးဆောင်းရတယ်။ဖျားတရားလုပ်နေလို့ဖျားတရားလုပ်နေလို့ဘာသာရေးလုပ်နေလို့ဆိုပြီးဆောင်းရတယ်။ပြီးလည်းပြီးတော့အဲ့လောက်ဆောင်းပြီးတဲ့အခါမှာပြန်ရတဲ့အမေကဘာလဲဆိုတော့မတင်မကြတဲ့လေချောင်းပြစ်ခုပြေးပေးလိုက်လေပေါ့နော်။ဒါမျိုးပေါ့။အော်။ကိုလိုလိုဒီလိုပေါ့ဒါဝေဝါထွေပြတဲ့အမေမျိုးပေါ့နော်။မင်းဟိုဘာဖြစ်ရင်မင်းမဲတာဝန်ခံရမယ်ဆိုတဲ့ပုံစံမျိုးလှုပ်ချသွားတာ။အဲ့ဒီပုံစံမျိုးပေါ့။ခေါင်းဒီအစင်ကြီးရောက်နေသူတို့အေးအေးယူမယ်ဆိုပြမရှိလို့ဘူး။သူတို့ကဘာလို့စားဟိုခေါင်းမခံကျင်တာလဲ။ခေါင်းမခံကျင်တာလဲ။အဲ့ဒါဘာလဲဆိုငယ်လေးကနေခေါင်းရှောင်တဲ့အချိန်ကပါလာတာ။ခေါင်းဆောင်မှုပါလာတဲ့အချိန်ပါလာရလို့ပဲပြောရမှာ။တော်တော့အဲ့ဒီမှာဘာဖြစ်လဲဆိုရှင်နောက်ထပ်တရားတစ်ခုကဟဲ့လားမင်းအောင်လိုက်ရပါတော့အတူအနားယူလို့ရှင်စိုးရမှာတခါလေခေါ်သွားမယ်ဆိုတဲ့ပုံစံမျိုးပေါ့နော်နားယူပြင်ထားပါအနားယူရင်မင်းလည်းနားဖို့ပြင်ထားဆိုပြောတဲ့ဟာပုံစံမျိုးပေါ့အဲဒါတို့လည်းသွားပြီးတွေ့ရတာပေါ့နော်အဲမင်းအောင်လိုက်အနေနဲ့ကတော့တေချာပေါက်တီစိုးဝင်တဲ့တရားအကြောင်းမရှိဘူးဘာဖြစ်လဲဆိုလို့ရှင်မင်းအောင်လိုက်ရဲ့နောက်တစ်ဆက်ဖြစ်မဲ့ကာကွယ်ရေးဦးစီးချုပ်ဒီမင်းအောင်လိုက်ရဲ့အကျိုးစီးပွားကိုကာကွယ်ပေးနိုင်တဲ့မင်းအောင်လိုက်စိတ်ချတဲ့လက်ရင်းတစ်ပေတည်းဖြစ်နိုင်တယ်အဲတော့ဘယ်လိုအခုလက်ရှိပြီးတော့ဘယ်လိုရှိမလဲဟဲ့လားကျော်စွာလည်းအသက်အများကြီးငယ်သေးတယ်ကျော်စွာလည်းအသက်အများကြီးငယ်သေးတဲ့အနေအထားမျိုးမှာသူ့ကိုဒုချုပ်ပြီးမယ်လို့ပါအခုသတင်းတွေထွက်လာကြပြီပေါ့နော်အထွက်လာတဲ့အနေအထားမျိုးဆိုတော့ဘာဖြစ်လဲဆိုတော့တေးကြတယ်ကျော်စွာလည်းဒီဒါမင်းအောင်လိုက်ပြီးနောက်တစ်ဆက်ဖြစ်မဲ့ခါကြောက်ပဲအခုဒုချုပ်ဖြစ်ဆွဲခေါ်ထားမယ်ဒုချုပ်ဖြစ်ဆွဲခေါ်ထားပြီးသွားလို့ရှိရင်ပြီးရင်မင်းအောင်လိုက်ပြီးဆိုရင်တင်ခဲ့မယ်တင်ပေးမယ်ဘာလို့တင်ခဲ့မလဲဆိုတော့ကျော်စွာလည်းအသက်ဒီ45ပတ်ချလည်းမရှိသေးဘူးနောက်ထပ်15နှစ်တက်ချုပ်လို့ရတယ်တက္ကသိုလ်ချက်အရာပေါ့နော်အဲ့တော့15နှစ်လုံးလုံးဒီသူရဲ့အကျိုးစီးပွားကိုမင်းအောင်လိုက်ရဲ့အကျိုးစီးပွားကိုကာကွယ်ပေးမဲ့သူရှိတယ်။ဒါပေမဲ့ဟိုဆေးရတဲ့တပည့်လက်ဆောင်ထပ်ရတော့မသိဘူးပေါ့နော်။ဘာဖြစ်တာလဲ။တန်းရွှေကိုသူလုတ်ခဲ့တယ်လို့ပဲသူ့ကိုဟုတ်လား။သူကမှ3နှစ်လောက်နေမှလုတ်တယ်။ဟိုက2နှစ်လောက်နေပြန်လုတ်တယ်သူခံပေါ့နော်။ဒါပေါ့တော့ဒါမျိုးတော့ရှိမှာဝတ်ဆိုပဲလေတတ်တာပဲ။ဟုတ်ပါဘူးတော့။အဲ့ပုံစံမျိုးကဒါတွေ့ရတဲ့အတွက်ကြောင့်မို့ကျော်စွာလဲကျော်စွာလဲဆိုပြီးတော့ဒါခုတင်းနေထွက်တာပေါ့နော်။အရင်တော့ဒီပုံစံမျိုးထွက်ခဲ့ဘူးလေ။ညာထုံးညာထုံးဆိုထွက်ခဲ့ဘူးလေ။ဒါပေမဲ့ညာထုံးကဒီတရုတ်နဲ့မနီးစပ်ဘူးပေါ့နော်။တရုတ်နဲ့မနီးစပ်ဘူး။ပြီးရင်လေဘာဖြစ်လဲဆိုတော့အနောက်နဲ့နှီးဆက်တယ်ပေါ့နော်နောက်နဲ့နှီးဆက်တယ်ဆိုတာလည်းညာထုံးဒီဘက်လာတဲ့အချိန်ကဟိုဘုဒ္ဓချာကိန်းကောက်ဝင်လေတော့မသိဘူးမှာ US Army ဆိုတာဟာကြီးပေါ့နော်အဲအဲ့ဒီဟာကြီးဆိုတော့ဒါအများဝေဖန်ကြတဲ့အခါပေါ့နော်အဲ့ဒီမှာဒီခုမြောက်ပိုင်းသုံးဝဲရဲနဲ့တို့မြောက်ပိုင်းဖြစ်စဉ်ဖြစ်တဲ့အချိန်မှာချိုးလိုက်ကြလို့ရှိရင်အကွက်တွေကတရုတ်ကိုဖားကြတော့ကြညာထုံးအရင်ဆုံးထိုးကျွေးလိုက်တယ်ထိုးကျွေးလိုက်တယ်ဒီစစ်တပ်တွေကနေဖယ်ရှားလိုက်တယ်ပေါ့နော်ဖယ်ရှားပြီးတော့ဒုတိယဝန်ကြီးကိုပါညာပြီးတော့အကွက်မျိုးကသူကတော့ထားတာကိုတွေ့ရတယ်ပေါ့ဒါပေမဲ့သူပဲထိုးချွေချွေညာထုံးပြုတ်သွားတာပဲဖတ်တယ်အဲသူရဲ့ရွေချက်ကအကောင့်ထဲပေါ်မလာဘူးပေါ့နော်ပေါ်မလာအဲ့ဒါကိုလည်းသွားတွေ့ရတယ်အဲ့တော့သူဒီစိုးဝင်းနဲ့ဘလူးမောက်တဲ့ကြအကြောင်းမရှိဘူးတိုင်းစတာမရှိဘူးပြီးတော့ကျတော့ဒီစိုးဝင်းအခုလိုမျိုးဒါချိုးကိစ္စတွေမှာသူ့ကိုတုံးချနေတာတွေကလည်းသူ့အဆင့်နဲ့အလျော်မလျော်ညီအောင်တုံးချခံနေရတယ်ပေါ့နော်ခုနပြောတဲ့ဟာဆိုတကယ်တိတာစီတယ်ဘာလို့လဲဆိုတော့တကယ်ဒီမြောက်ပိုင်းမှာတချို့ဖြစ်တဲ့အချိန်မှာပေါ့နော်ဒီ KI ဘက်မှာဖြစ်တဲ့ဟာတွေဆိုရင်သူကကစရမှုပဲလားကစားမှုပဲအနိကက်ကိုကဲတာအနိကက်ကိုကဲဒါပေမဲ့အဲ့လိုမျိုးဒူးချုပ်လိုမျိုးកောင်မျိုးပေါ့နော်စိုးဝင်းလိုកောင်မျိုးသွားပြီးတော့ကိုကဲခိုင်းနေဆိုတာဘယ်တော့ပဲအချိန်နေဆိုးတဲ့အနေထားဖြစ်ဖြစ်မရှိခဲ့ဘူး
မင်းကအခုချိန်ဒီမှာတော့အဲ့လိုမျိုးပုံစံကြီးလောက်ခံရတယ်ပေါ့နော်လောက်ခံရဆိုတာဓာတ်သူ့အနေနဲ့ကျင်းနေဆရာတော့ကျင်းနေဆရာတော့အကြောင်းမရှိဘူးပေါ့နော်ကွဲပြဲတွေကတော့ဖြစ်နေပြီနောက်တစ်ခုကတည်ရတဲ့တရင်ကောင်းတဲ့ညာဒါခလရ103တင်းမှုပေါ့နော်အဲအဲ့တင်းမှုဒါဒုတိယဘုံမွေးအောင်ဟင်းအဲသူဦးစီးတဲ့စစ်ကြောင်းအဲသူဦးစီးတဲ့စစ်ကြောင်းကိုဒါတက်မှာ၄ဘက်မှာအဲငါတို့ဒီတော်လိုင်းတက်ဖွဲ့ KNU အဖွဲ့တွေကတိုက်ခိုက်တဲ့အခါပေါ့နော်48ယောက်လက်နက်ချတယ်အဖမ်းခံတယ်6ယောက်ဟွာပြောင်းသွားတယ်ပေါ့နော်အဲအဲဆိုတော့အဲဒီဟာဆိုလဲဒါတကယ်တမ်းပြောအဲ့ရနေရလိုက်တဲ့လက်နက်အကြီးငယ်ဆိုရင်68လက်ရှိတယ်ပေါ့နော်အဲ့တော့ဒါကတမဟာလေးအတွက်ဆိုရင်တော့ဒါကတခါမှဒီလောက်ကြီးကြီးမားမရသေးတဲ့ဒါလက်နက်ချမကြားမိသေးပေါ့နော်လက်နက်ချအញ្ញံခံတဲ့ဟာတွေပေါ့ဒီဟာဒါတော်တော်လေးကြီးတဲ့အောင်မြင်မှုလို့ပြောလို့ရတယ်ပေါ့နော်အဲ့ရနေပြီးတော့ဒါထပ်ပြီးသိရတဲ့ဟာဆိုလဲတင်ညာအဲငါသိတလောက်ပေါ့နော်အဲဆိုတော့တန်မှုတယောက်လုံးပါတယ်တန်မှုတယောက်လုံးပါတယ်စစ်ကြောင်းတစ်ကြောင်းပေါ့နော်အဲကြတော့အဲချီလင်ကိုပြလက်နက်ကတော့ပါကိုပါမယ်ပေါ့နော်ပါမယ်ပြီးရင်အခုဆိုရင်ဒါတို့တွေအဲခဲရန်နေတည်တဲ့အခါမှာတကယ်ကြီးအရင်တော့လို့ပုံစံတော့မဟုတ်တော့ရှေ့ရန်ကြီးနောက်ရန်ကြီးကိုအရင်ထက်နှစ်ဆတည်ကြအဲအရင်တော့130ဆိုခု240အဲအရင်တော့240ဆိုခု280အဲအဲ့လိုမျိုးတည်ကြတည်တော့ကြတော့ဒီလောက်ပြေဆုံးပုံစံမျိုးနဲ့ဒီလောက်အင်အားရှိတဲ့ဒါရောက်5အဲဟုတ်တယ်နော်ရောက်50ကျော်48ယောက်လက်နက်6ယောက်ဟိုပါဖြစ်တယ်ဆို50ကျော်50ကျော်ရှိတဲ့စစ်ကြောင်းကြီးတစ်ခုလုံးက6ယောက်လောက်ဒါခုနလိုဘွားပြောင်းသွားတဲ့အချိန်မှာချက်ချင်းလက်နဲ့ချရတဲ့ဆိုနေဒီကောင်လေးစိတ်သက်တွေကအယမ်းတိတာနေပြီပေါ့နော်အဲပြီးတော့ကျတော့ဒါတိုင်မှုတယောက်ဦးစီးလာတဲ့စစ်ကြောင်းကအဲ့လောက်ပဲအင်အားရှိတယ်ဆိုတော့ဟာကိုလေဒါဒီဘက်ကအတက်ဆရာတွေနေတယ်တိရတယ်ပေါ့နော်အဲပြီးတော့ကျတော့အဲတကယ်တမ်းပြောရင်တော့ဒါကိုလေငါတို့ကဂျူဆိုရမယ်ဒီလိုမျိုးပဲအခြားတကယ်ပြင်းဒီဘက်မှာဖြစ်နေတဲ့အဲခုနလိုဒါအောင်မြင်မှုတွေကလည်းအများကြီးရှိတယ်ဆိုတော့အဲသူတို့အခုတုံးပြုတ်နေတဲ့ဒီခုနလိုပေါ့နော်စစ်ကြောင်းကြီးတွေဘလောက်ပဲလာလာกว่าအဲ့စစ်ကြောင်းမှာပါတဲ့စစ်သားတွေနဲ့နောက်တော်လိုင်းတပ်ဖွဲ့တွေနဲ့ရှင်လိုက်မယ်ဆိုရင်စိတ်သက်တွေကအရန်ကွာချားနေရဖြစ်တဲ့အတွက်တချို့ဟာကြီးကြရင်တချို့ဟောတော်လိုင်းပြည်သူကလည်းစိတ်ပူတယ်အင်အားတွေအများကြီးဆိုတော့အဲ့အဲ့လိုမျိုးပေါ့စိတ်ပူကြရရှိရဒါပေမဲ့တချို့ဟာကြီးကြရင်တကယ်ဟိုဖြစ်တဲ့လူတွေကပူတိပါတယ်ပေါ့နော်ဒီကောင်နေအင်အားဘလောက်များများအဲ့တချို့ဆိုပြောကြရစကန်းကိုအောက်ကနေပြောသွားអော်လိုက်တာအပေါ်ကလမ်းဖြူတောင်ကြီးဆင်းလာတယ်လို့ပြောတော့ကွာအဲ့လိုမျိုးကြီးဒီဖြစ်လာတော့ဒါကစိတ်သက်အရာမှလုံးဝဒါတော်လိုင်းတက်ဖွဲ့တွေကိုစစ်ကောင်စီတပ်သားအနေနဲ့ရှင်းနိုင်ကြအကြောင်းကိုမရှိတော့ဘူးပေါ့နော်ဒါအများတိုက်ပွဲတိုင်းအောင်ဖို့ပဲရှိတယ်ကွာဒီလားဟိုကြာတာနဲ့နှေးတာနဲ့နည်းနည်းတော့ရှိမယ်ဒါကလည်းအဲမန်တိုင်းပြောရင်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေအနေနဲ့ဒီပြည်သူလူထုရဲ့ထောက်ပံ့မှုနဲ့တွားနေရတာဖြစ်တဲ့အတွက်ပေါ့နော်အဲ့တော့ထောက်ပံ့မှုကောင်းလေလေအုပ်ချုပ်ထောက်ပံ့မှုရှေ့ဖြစ်လေလေစစ်ပွဲနိုင်လေလေပဲပေါ့နော်အဲ့တော့ဒီဟာပေါ်မှာလည်းတို့တော်လိုင်းပြည်သူတွေအနေနဲ့ပို့ပြီးတော့ကူညီကြစီခြင်းနဲ့ထောက်ပံ့ကြစီခြင်းနဲ့တော်လိုင်းတက်ဖွဲ့တွေတကယ်လုပ်ပြပါလိမ့်မယ်ပေါ့နော်နောက်တစ်ခုကတင်ကြမြောက်လီကိုစစ်ကူလာတဲ့လမ်းကြောင်းဒါမြောက်ရီကိစ္စကတော့ဒါတော်တော်လေးစိတ်ဝင်စားနေတဲ့ဟာပေါ့နော်အဲ့တော့ငါတို့ကတော့ပြောတင်းတလောက်ပြောမယ်ပြောတင်းတဲ့ဘက်ကနေပြောမယ်ပေါ့နော်အဲအဲ့တော့ကျတော့ဒီမြောက်လီကိုစစ်ကူလာတဲ့လမ်းကြောင်းစစ်ကြောင်းကတကယ်တမ်းပြောရင်အင်အားအများကြီးပါတယ်ခုနပြောလို့ပေါ့အင်အားအများကြီးပါတယ်အဖွဲ့တွေအစုံပါတယ်ဒါပေမဲ့အဲ့စစ်ကူလာတဲ့စစ်ကြောင်းကြီးကသူ့ရဲ့စီအေးချီမှန်းချက်ဖြစ်တဲ့မြောက်လီကိုခုထိမြောက်နိုင်သေးဘူးမနေ့ရှိနေလဲပေါ့နော်ခုထိမြောက်နိုင်သေးဘူးအဲသူတို့ဆိုဒါချင်းချင်းလာတာမဟုတ်ဘူးကွာတင်ကြအဲစစ်ကြောင်းနေဒါခုနလိုရင်နေနဲ့ပေါ့နော်လာတဲ့အနေထားအထိလာလာတော့မှပဲအခုချိန်ထိဒါရည်မှန်းချက်နေအောင်မရောက်သေးဘူးဆိုတော့ဘလို့အနေထားမျိုးတွေသင်တုံ့တက်လို့ရတယ်လဲပေါ့နော်အဲဖြစ်နိုင်ခြေရှိတာပေါ့နော်ဖြစ်နိုင်ခြေရှိတာအဲဒီမြောက်ကြီးလမ်းကြောင်းကိစ္စကိုဒါပြန်ပြောရမှာဆိုတော့ဟိုဘက်တစ်ခါအဆက်ပြန်ကောက်ရတော့ဟိုဘက်အဆက်ပြန်ကောက်အဲတကယ်ကြီးလဲဒါတည်တာပဲပေါ့နော်အဲအဲ့ဒီဟာလေးကိုအရင်ပြောပြလိုက်တာအရင်လဲတည်တာပဲဘာဖြစ်လဲဆိုရင်ပထမတစ်ခေါက်ကသူအာရုံတွေတော့ခံခဲ့ရတယ်အဲ့မှာကောသူတို့ဟလာစစ်ကူအတွက်အင်အားဖြည့်တင်းနေတဲ့အချိန်လေးလေးဟလာကားရင်းနေ6ချိန်လောက်ဆင်းသွားတယ်ကွာအင်အားဖြည့်တင်းနေတဲ့အချိန်ပြောင်းရွှေ့လုပ်နေတဲ့အချိန်မှာအဲဘာဖြစ်လဲဆိုရှင်အဲညာထုံးကိစ္စလိုလိုစိုးဝင်းကိစ္စလိုလိုတို့အာရုံလွှဲချင်းခံခဲ့ရတယ်ခံခဲ့ပြီးသူတို့နောက်ပိုင်းမှာအဲ့ဒါကြီးလုပ်ပါတယ်ပြောရမယ်ဆိုရင်စိုးဝင်းကိုပြည်သူတွေကတည်တည်ချင်းနဲ့စိုးဝင်းတည်သွားရေးဆိုတော့အချိန်မှာဘာဖြစ်လဲဆိုရှင်ဟုတ်လားမသိဟုတ်လားမသိဒါတို့မစဉ်းစားနိုင်ကြဘူးပေါ့နော်ညာတော့ပြန်မစဉ်းစားနိုင်မနဲ့ကိုဖြစ်စေခြင်းတဟာတခုသူကသူအော်တိုဖြစ်သွားရဆိုပြီးလူတွေကဝမ်းသာကြတယ်ပေါ့နော်ဒီပုံစံမျိုးတွေတွားတွေ့ရတယ်ပေါ့မဟုတ်ဒီချိန်မှာစိုးဝင်းအဲ့လိုဖြစ်သွားတာကိုပြည်သူကအလိုချင်ဆုံးဆန္ဒဖြစ်နေတယ်အာအာတကယ်ညာတော့သူကသူတည်ခြင်းရှင်ခြင်းစေုံတက်ခြင်းမတက်ခြင်းဆိုတဲ့ဟာမျိုးတွေကအဲပြောရမယ်လို့ရှိရင်တို့တွေလည်းမဆိုင်ဘူးပေါ့နော်တို့တွေကမဆိုင်ဘူးပေါ့တို့ကတို့လို့တို့လောက်ရမယ်ပေါ့ဘာလို့လဲဆိုလို့ရှိရင်ဒါတိုက်ခိုက်ရတဲ့အမယ်ဒီကရကြလုံးကျိုးရေးသတိအဲ့ဒါစေရေးသတိနဲ့ဒါမျိုးနေရမယ်အနေထားမျိုးတွေရှိကူကြရှိရကူရမယ်ဝမ်းသာလူတွေလည်းအပြစ်မတင်ဘူးပြစ်တင်တာမဟုတ်ဘူးဟုတ်ဝမ်းလဲဝမ်းသာတင်းနေဖြစ်သွားရင်တကယ်ဖြစ်သွားစေချင်တာကတော့တကယ်ဖြစ်သွားလဲဝမ်းသာတကယ်ဖြစ်သွားခဲ့ပြီဆိုလို့ရှင်လေအချိန်တန်သူတို့တိကိုတိမှာဒါကြီးကဖုံးထားလို့ရတဲ့အရာမဟုတ်ဘူးတိကိုတိရတယ်အဲ့ဒီမှာသွားပြီးသူတို့အိုင်ဖုန်းလွှဲထားတယ်ဆိုတော့ပထမအခေါက်တုန်းကဘာလို့စဉ်းစားမိလဲဆိုတော့ဒါငယ်ချင်းကိုပြောပြပါတယ်
တို့ဒီဒီသတင်းတွေကိုလိုက်စုံစမ်းတယ်ဟဟစေယုံတက်ရတာလည်းမသိဘူးမတက်ရဘူးလည်းမသိဘူးဟုတ်တယ်လိုက်စုံစမ်းတယ်လိုက်စုံစမ်းတယ်ပြီးလို့ရှိရင်ရရဲ့နီးနဲ့ရရဲ့ဘောင်းကိုလိုက်စုံစမ်းတယ်အခုဒီနောက်ဆုံးသေးပါတယ်ဆိုတဲ့သတင်းရအစားပေါ့နော်ဒါမှမဟုတ်လိုက်စုံစမ်းတယ်ဒါပေမဲ့အဆင်မပြေဘူးပေါ့နော်အဆင်မပြေဘူးခိုင်လုံတဲ့ချစ်ချစ်မြင့်မြင့်ဒါရှိတဲ့အနေအထားမျိုးတွေလည်းမတွေ့ရအောင်တွေ့ရအောင်ဟုတ်တယ်ဟုတ်တယ်အဲ့ဒီမှာလိုက်ပြီးဟောထောက်ကြည့်တဲ့ခါမျိုးကျတော့ဖြစ်နိုင်ခြေရှိတော့လိုက်ထောက်ကြည့်တဲ့ခါကျတော့ဟဲ့လားအမစစ်တဲ့လိုလို့စနေကိုဒါတကယ်လည်းတည်တယ်ပြီးလို့ရှိရင်ပေါ့နော်ငါလည်းတည်ကြတယ်ပေါ့နော်စကားစားရဲ့လိုလို့စနေဘယ်သူဘာဖြစ်လို့ရှိရင်ဟဲ့လားအဲထားမလို့သူတို့လူကြီးလူခံနေတဲ့လူတယောက်တစ်ခုခုဖြစ်ပြီဆိုတော့နေတေချာဘောကတော့ဒါအေးယူတာတွေဘာဖြစ်မယ်ပြုံးလွင်ကိစ္စလို့ရှိရင်ဖြစ်တယ်တန်းပြီးချက်ချင်းအေးယူတယ်ဟုတ်တယ်ဒါတော့ तू မထီသေးဘူးထီသေးဘူးမထီသေးဘူးစိုးရနာထီကြည့်အခုရတခါတိုင်းဘာဖြစ်သွားမလဲဟုတ်တယ်တလောက်ပဲစဉ်းစားတယ်ဟုတ်တယ်ဟုတ်တယ်ပြီးလို့ရှိရင်နောက်ဆိုရင်ဖြစ်လို့ရှိရင်ဘာနဲ့လာတယ်မလဲဘယ်ကိုပို့မလဲပြီးလို့ရှိရင်ပို့တဲ့ဆေးရုံကနှလုံးအထုပ်ကူတာဒါမှနှလုံးမဲ့အဆင်ပြေတာလားပေါ့သူရဲ့ပစ္စည်းကလေးကဘယ်ဆေးရုံကဘာလေးအဆင်ပြေလဲဒါမှမဟုတ်လည်းပတ်သက်ပြီးတို့ကအဝင်ထွက်တွေဒါမှမဟုတ်လည်းတို့ကလိုက်ချောက်တကြီးတဲ့အနေအထားမျိုးကြတော့ဖြစ်နိုင်ခြေတွေတွေ့ရတာဖြစ်နိုင်ခြေတွေတွေ့ရတာပေါ့နော်တွေ့ရတဲ့အနေအထားမျိုးတွေမှာဖြစ်ပါတယ်မပြောဘူးမဖြစ်ပါဘူးလို့မပြောဘူးတေချာတဲ့ခြေခြေမြေမြေတစ်ခုမှမတိရသေးဘူးပေါ့နော်မတိရဘူးပြီးတော့တရင်ဖုံးထားတဲ့တွေတရင်အဲ့ဒါလန်ထားတဲ့ဆိုတာတွေကဒါရီဆာကဆာကဒါလုံနေတာအကွက်ဒီပေါ့နော်ပြီးလို့ရှင်လည်းရေတစ်ခေါက်တော့ပြောရတာရှိတယ်အဲဒီသတင်းဘေးကထွက်လဲသတင်းဆိုစိုးဝင်းထီးဆိုရဲဆိုဘေးကထွက်လဲပေါ့နော်ပြီးရင်ဟလာစိုးဝင်းဆုံးပြီဆိုရဲဆိုဘေးကထွက်လဲဒီပုံစံမျိုးတွေကိုလိုက်ကြည့်တဲ့အခါကျတော့ဆုံးတော့အဲတို့ဟိုမှာဖြစ်လို့ပေါ့ပြုံးလွင်ကိစ္စလို့ပေါ့ဇော်မဲလုံးကဒီရက်စေချောင်းပြစ်ခံရတာကိုမပြောဘဲနဲ့စေယုံနဲ့ဖုံချောင်းပြစ်ခံရတာကိုပြောသွားတယ်အဲအဲ့တော့မဖော်ပြဘူးလေသူတို့ထိခိုက်တာသူတို့ပြစ်ခံတာမဖော်ပြဘူးလေဖူးကဘာလို့လာဖို့ပြရတာလဲ။ဒါပြန်စဉ်းစားပြန်စဉ်းစားပြန်စဉ်းစားရတဲ့အခါကျတော့ဒါဖြစ်တာပေါ့အာယုံလွှဲလို့ပဲဒါယူဆ။အဲ့လိုယူဆမိတဲ့အတွက်ကြောင့်မို့ဘာဖြစ်လဲဆိုရှင်တေးကြတယ်သူတို့ဒီဘာဖြစ်လဲဆိုရှင်ဆက်ဆက်ကြည့်လိုက်တဲ့အခါမှာတခုခုသူတို့လုတော့မယ်။လုတော့မယ်။သူတို့တခုလုတော့ဒီသတင်းကြီးကဒါပြည်သူလိုချင်ဆုံးသတင်းဖြစ်နေတာကိုဖြစ်တော့ဒါအောင်အသုံးချချပြီးတော့ဒီထဲမှာမျောတော့အောင်ခဏသူတို့လုတ်လိုက်တယ်ပေါ့နော်။အဲ့ဒီမှာခုမြေပြင်းကနေသူတို့ဘာလုပ်နေလဲဆိုတော့ညဝီကိုကတ်နေပြီ။ကတ်ညဝီကိုကတ်နေပြီ။ညဝီကိုအလားဥမဥတီနေပြီပေါ့ဥတီနေပြီပေါ့ပြက်နေဆိုတာဒါကတော့ဘာဖြစ်လဲဆိုတော့ဒါအရင်တော့တုံးတဲ့အတုံးတုံးစကားနဲ့ပြေးပြေးနဲ့သွားနေတယ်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 ဒါမျိုးပြောချင်တာသွားတဲ့လမ်းကြောင်းမှာလည်းဒါဟိုကြုံတိုးကနေပြီးတော့ကြုံတိုးကနေပြီးတော့ကော့ကရိတ်ကိုမဝင်မဲနဲ့ဖြတ်ထွက်ပြီးတော့အရင်ကော့ကရိတ်တောင်ပိုင်းကနေအရင်ကောက်ပြောလိုက်ဂျိုင်းအစ်စစ်ကြီးမြောက်ဘက်ခြမ်းလောက်ကနေပြီးတို့ဒေါနာဂျိုးကိုဖြတ်ပြီးတော့ပေါ့နော်ဒေါနာဂျိုးကိုဖြတ်ပြီးတော့ဒါညဝီနဲ့တို့ညီနောင်ချားပေါ့နော်ဒါမှမဟုတ်ညီနောင်ဘက်ကတော့ကတ်နေပြီတော့အကျမ်းမြင်တော့သိရတော့တယ်အဲ့လိုသိရတဲ့အနေအထားမျိုးမှာကြတော့ရှင်ဒါဘယ်လိုလဲဆိုတော့သူတို့အင်အားများတော့မှန်ပါတယ်ဆိုတော့တကယ်ချင်းရှင်းပြလို့ပေါ့အင်အားများတယ်ပြည်သူတွေအနေနဲ့ဟလာတိတ်ပြီးစိတ်ကူစရာမလိုဘူးစိတ်တက်ရေးရမှာဒါတို့ပြည်ရဲ့တပ်ဖွဲ့ကြီးကတာပြီးသားပေါ့နော်အဲ့ဒီပုံစံမျိုးဒါဆိုတော့တကယ်ချင်းဒါပြောပြတာရှိတယ်မှန်ပါတယ်စစ်မှလည်းဒါအင်အားနည်းသည့်များသည့်မဆိုတိုက်ဆိုင်တဲ့စိတ်သက်သာအဓိကဆိုသူတင်ရတာဟုတ်ဒါရှင်းကလေးကသူတို့အဆုံရှိတယ်အဲ့တော့တဘာဝအတားစီးဖြစ်တဲ့ဒေါနာတောင်ကျော်ကြီးကိုတို့ပြည့်ရွက်ဖွဲ့ရဆေးရေးဆွမ်းရင်ဘယ်လောက်ရှိနေဘာတွေသုံးချမယ်ဆိုတာဒါတို့အပိုင်းပေါ့နော်ဒါလည်းစိတ်ဝင်စားစရာစိတ်ဝင်စားစရာပေါ့အဲတို့ဒီဟဲ့လားကွန်ကရစ်တောင်ဘက်ကနေတို့ပတ်ပြီးတော့တက်နေတယ်ဒါပေမဲ့တို့တပ်ဖွဲ့တွေလည်းတိုက်တယ်အကြဆုံးတွေရှိတယ်ဥမာလူ9000လောက်ကျသွားတယ်ရှိတယ်စစ်တပ်ကတွေရတယ်ရှိတယ်ရှိရတယ်ကုန်လင်းကားတွေရတယ်ပေါ်ကားတွေရတယ်အဲအဲ့ဒါတွေရှိတယ်ဒါပေမဲ့အဲ့ဒီရေတွက်ကနေသေးတယ်ဒီလောက်လေးနဲ့ပျော်ပြီးတော့ပေါ့နော်ကိုယ်လုပ်ငန်းတာဝန်တွေကိုပို့ရတော့မှာမေးရတော့မှာနည်းနည်းစိုးရင်စိုးရင်အဲ့လိုတော့ဖြစ်လို့မရသေးဘူးပေါ့နော်ဖြစ်လို့တော့ဒါမရနိုင်သေးဘူးပေါ့ဟုတ်ဟုတ်သူရဲ့အစီအကြီးမှကြအနေနဲ့မြောက်တွေကိုမရရအောင်သူပြန်ပြီးတော့ချင်းကပ်မဲ့ပုံစံမျိုးသွားပြီးတော့တွေ့ရတာတွေ့ရတယ်အဓိကတော့တင်ညာဒီစစ်ကြောင်းကြီးကဘာလို့တော်လိုင်းတက်ဖွဲ့တိုက်ခိုက်လို့ရက်တန့်သွားတဲ့အနေထားတော့မရှိသေးဘူးမရှိသေးဘူးဆိုတော့ခုနလိုပေါ့တိုက်ခိုက်တယ်ဂျာပြတ်တိုက်ခိုက်တယ်တိုက်ခိုက်တဲ့အချိန်မှာတဖြည်းဖြည်းအင်အားတွေထိခိုက်သွားတာရှိတယ်အာရင်ရန်ရားတွေဆုံးရှုံးတာရှိတယ်ဒါပေမဲ့အဲ့ဒါတွေကိုနောက်ချက်အောင်တန်းပို့တယ်ပို့ပြီးအဲ့စစ်ကြောင်းကြီးကဆက်ထွက်နေတော့မယ်ဆက်ထွက်တယ်ဝက်တဲ့ဟာကြီးထွက်တယ်ပေါ့နော်ထွက်နေတော့ပဲတော်တော်တော့တိုးနေကြတိုးနေတော့မယ်ပေါ့နော်အဲ့တော့အဲ့ဒီပုံမှာတို့တက်ဖွဲ့တွေကဘယ်လောက်ထိလုံပြနိုင်သလဲဆိုတော့ဟာအရန်ရေးကြည့်သလိုတို့တော်လန်ပြည်သူကလည်းဘယ်လောက်ထိကူနိုင်မလဲဆိုတာကအရန်ရေးပါလာပြီပေါ့နော်အဓိကနည်းနည်းစိုးရိမ်တာကခုနလိုစိုးဝင်းရဲ့သတင်းကပြည်သူကအလိုချင်ဆုံးသတင်းဖြစ်နေတယ်အဲ့ဒီသတင်းကိုအသုံးချပြီးတော့ဒီအောက်မှာဒီမြေပြင်တက်တွေကိုဒါဟိုပါပေါ့နော်တတိပြပြီးတော့အာယုံထပြအောင်လှုပ်လိုက်ပြီးတော့အခုဆိုဝိုင်းဘက်ပိတ်ဆို့ခံရမှာတွေငါတို့စိုးရင်နေစိုးရင်ဆိုတာသူတို့သွားနေတဲ့လမ်းကြောင်းကိုကြည့်ချင်းအားဖြင့်ပေါ့နော်ချို့ဟာတွေမှာသူတို့အဲ့ကိုဝင်တိုးတာမဟုတ်ဘဲနဲ့ကြော်ထွက်သွားတယ်ကြော်ထွက်သွားရင်ပေါ့နော်အခုကသူညပြင်းသတင်းအရာမလို့ဒါပြောပြနေတာပေါ့နော်အဲကြုံလို့ကနေပြီးတော့သူဘလို့ဆိုတာမျိုးပြောပြနေတာအရင်တော့ဆိုရင်ညပြင်းသတင်းမရသေးဘူးအဲနှစ်ပေါင်း5ချီနေတော့သူညပြင်းသတင်းမရသေးဘူးဒါပန်းကြည့်လိုက်တယ်ပေါ့နော်ဟုတ်တယ်ဒါပေမဲ့အခုအဲ့ပုံစံနဲ့သူတို့သွားတယ်သူ့အမေ
အခြားမှန်းလို့ရနိုင်တယ်လမ်းကြောင်းတွေရှိသေးတယ်မမှန်းရဲသေးဘူးကောမမှန်းရဲသေးတော့မှန်းလိုက်လို့ရှိရင်ဘာဖြစ်လဲဆိုတော့ကျွန်တော်ဟိုမှန်းလိုက်တယ်ဆိုလို့ရှိရင်ဒါလုံခြုံမှုထက်PDF တို့တက်ဖွဲ့ရတာဒေါ်လိုင်းတက်ဖွဲ့ရလုံခြုံမှုထက်အကျိုးပေါင်းမှုဖြစ်တော့မှာဆိုလို့တဲ့အခါကျတော့အချို့အကြောင်းရှိတော့တိတ်မမှန်းရဲသေးဘူးကောဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ဒီစိတ်ကြောင်းကိုမျက်ခြေအပြတ်မခံမဲနဲ့အခုလို့တိုက်ခိုက်နိုင်နေတာကတကယ်တမ်းပြောရင်တော့ဒါထိရောက်တယ်လို့ပဲပြောရမယ်ဘာဖြစ်လို့လဲဆိုတော့နိုင်ပိုင်းတော့သွားရတဲ့ခီးကိုဒီကောင်လေးရက်နဲ့ချီပြီးကြာနေပြီပေါ့နော်ပြီးတော့သွားတဲ့ခါမှာလည်းဒီကောင်လေးအေးဆေးဆေးတက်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 တောင်းတက်တက်သွားရတာမျိုးမဟုတ်ဘူးအခုဆိုရင်ဘယ်နေရာသွားသွားရမ်းပစ်နေရတယ်ပြင်းရှင်းရှင်းနေရတယ်ပေါ့နော်လက်နဲ့ကျင်းတဲ့ငယ်မိုင်းရှင်းရတယ်ပြီးရင်အပွားနေကင်းတော့လေးနေပါတယ်ဒီလိုပုံစံမျိုးဒါစစ်ပန်းနေတဲ့အနေအထားမျိုးနဲ့ဤပဲဤပဲသွားနေရတဲ့အနေအထားမျိုးဆိုတာတကယ်တကယ်တမ်းပြောရင်တော့ဒါဒေါ်လိုင်းတက်ဖွဲ့ရဲ့အောင်ပွဲပဲပေါ့နော်ဆိုတော့တခုရှိတာကတော့သူ့ရဲ့ဒီမှကြက်ဖြစ်တဲ့နေရာကိုသွားနေတာမရက်တန်သွားသေးဘူးခြေချောင်းကြီးကဆက်သွားနေတော့မယ်ဒါလို့ဖြားရှိတာပေါ့ဟုတ်တယ်ဒါလို့သတိထားပြီးတော့အဲတိုတိုလိုင်းတစ်ဖွဲ့လေးဆက်ပြီးတော့လှုပ်ဆောင်ရမယ့်ဟာလေးလှုပ်ဆောင်စေခြင်းနဲ့တော်လန်ပြည်သူရဲ့အနေနဲ့လည်းကုလို့ရတော့ကုနေတဲ့လောက်ကိုကုစေခြင်းနဲ့ပေါ့နော်တကယ်ပြောရင်ဒါကဒီကောင်လေးလှုပ်နေတဲ့စစ်စင်ရေးကနိုင်ငံတော်စစ်စင်ရေးဖြစ်တယ်အောင်စရာစစ်စင်ရေးဖြစ်တယ်ပေါ့နော်အဲ့တော့အဲ့စစ်စင်ရေးကိုဒီကောင်လေးကလည်းအလွယ်တကူတော့ကြာရှုံးခံမှာမဟုတ်ဘူးတကယ်သာတော်လိုင်းတစ်ဖွဲ့လေးကဒီစစ်စင်ရေးကိုပြန်ပြီးတော့ပြန်လှန်ပြီးတော့အောင်မြင်အောင်လုပ်နိုင်ခဲ့ပြီဆိုရင်ဒါသမိုင်းဝင်အောင်ပွဲဖြစ်လာလိမ့်မယ်ပေါ့နော်အောင်မြင်တဲ့စစ်စင်ရေးဆိုမှတကယ်ကြီးကိုအခုတတိယတော့လေအောင်မြင်တဲ့စစ်စင်ရေးလို့ခေါင်းနဲ့တက်လိုက်ခင်ဗျာဆက်ကားဆိုင်စစ်စင်ရေးကြာရှုံးကြာရှုံးကြာရှုံးဘယ်လိုဆိုတော့ဒီသမိုင်းမှာရှိခဲ့တယ်ရင်းအောင်စစ်ချီနှုံးကယူရီယောက်စစ်ချီနှုံးကရခဲ့တယ်ဆိုတော့ဒီအောင်မြင်တဲ့စစ်ချီတွေကတို့ကဒီသဘောကိုဘယ်လိုပြောမလဲဒီမြင်းသုံးပါးကိုမလွတ်ဘူးဒါကိုမလွတ်ဘူးအဲ့တော့ဘင်းအောင်လို့ပြီးရင်တော့နည်းနည်းရှင်ရအောင်ပဲအောင်မြင်ရဆိုတော့တည်ကြရတို့နိုင်တယ်ဘာသတိရဆိုတော့ဆိုတော့တကယ်လည်းတည်ပဲအောင်မြင်ရဟိုနီဗီရောတော့ပြောင်းတာမဟုတ်ပတ်သွားလမ်းမှာလေအဲ့ကြဒီကောင်လေးလည်းပြန်ရောက်မှာမဟုတ်ဘူးအောင်ရလို့ပေးနေသူစားအောင်ဘင်းတော်လို့ဖောင်ဖြက်လိုက်ရင်တော့မှနည်းနည်းစိတ်ပူပါသေးတယ်ဟောနော်အောင်စရာဆိုစိုးရင်စားအောင်မရှိဘူးဒီလိုပြောလို့လည်းအရင်မပေါ့ရောပါနဲ့ဟောနော်ဒါဘာပဲဖြစ်ဖြစ်ကျွန်တော်ဒီဟာကအမှန်တမ်းပြောရင်တော့တကယ်သာဒီကောင်လေးကိုချိန်မုံတိုက်ခိုက်နိုင်နေဆိုရင်ဒါတကယ်ကိုတမန်ဝင်နဲ့အောင်မြင်မှုကြီးဖြစ်လာလိမ့်မှာပေါ့နော်စစ်တပ်ကငါတို့ဘာမှလုံးလို့မရတော့ပါလားဆိုတဲ့ပုံစံမျိုးကိုကြိုက်သွင်းနိုင်မယ့်အောင်ပွဲဖြစ်လာလိမ့်မယ်အဲ့တော့ဒီဥစ္စာအရင်ရေးကြည့်ပါလေအဲ့တော့ကျွန်တော်တို့တော်လန်ပြည်သူရဲ့အနေနဲ့လည်းတက်နိုင်တဲ့နေရာနေပြီးတော့ဝိုင်းပြီးကူညီပေးကြဖို့တောင်းဆိုပါရစေဗျအားလုံးပဲကျေးဇူးတင်ပါတယ်